မင်္ဂလာပါဗျာတဲ့ကြီးဘုန်းကြီးတင်ရတော့စူးစူးပူပူတော့ကမယူနဲ့ဆိုတဲ့ကောင်းစင်လေးနဲ့ပြောကြပါမယ်အဲ့တော့ဘုန်းကြီးတို့လေကိုနေ့စဉ်နေ့တဲ့အချိန်မှာစိတ်မကျေနပ်စရာတွေလည်းရှိတယ်အခက်စိတ်အခမ်းမတင်စရာတွေလည်းရှိတယ်ကိုနဲ့အတူတူနေတဲ့သူကိုရဲ့အိမ်နောက်ဘက်ကိုရောက်ကြကိုမိမကိုသားသမီးစသည်ဖြစ်ပေါ့သူတို့ရဲ့အမားတွေကိုပဲလိုက်လိုက်ကြည့်နေပြီးတော့စူးစူးပူပူလောက်တာမျ
ူကြီးဖြည့်ချင်းလိုက်ရမှာသူကအားရတာကျဉ်တတ်တာအကြမ်းတတော့သူသူကိုကိုပဲပြိတ္တရောဘုံရောအဲပူညာပူညာအပန်းမချားနိုင်ဘူးကိုမားနေရောအောင်တော့အဲတအားကြီးစူလိုက်တဲ့ဆူဆူတွန်းတွန်းစကလုံးတွေတုံးပြီးတော့ကိုကိုပြောခံရတာရိုင်းရိုင်းဆိုင်းဆိုင်းစကလုံးတွေနဲ့ကိုကိုပြောခံရတာသစ္စာမရှိတဲ့သူဂရိမတီတဲ့သူစသည်ဖြင့်ပေါ့တပတ်ကတော့သစ္စာမရှိဘူးဟုတ်တယ်ဂရိမတီတဲ့သူဟုတ်တယ်ကိုကဂရိမတီဘူးသစ္စာမရှိဘူးလူယုံမှာအဲစသည်ဖြင့်ကိုတုံးလိုက်တဲ့ဘာသာစကားကအရန်ကျမ်းသွားတယ်အဲ့တော့ပြဿနာကရှိတင်တဲ့အနေထားနဲ့ပိုပြီးကြီးသွားတယ်ဒီတော့ကိုကညာတုံးတဲ့အေးလေးနေတဲ့အချင်းတည်ငြိမ်ငြိမ်လေးနေပြီးတော့ရှင်းတတ်တဲ့အချင်းပြဿနာကိုသိတော့သိတယ်သူမာမန်းသိတယ်သူမဟုတ်တာလုပ်နေမှန်းသိပြီကိုကိုတစ္ဆာမရှိတော့ဘူးဆိုတာကိုသိပြီသွားပြီးစူးစူးပူပူမလုပ်လိုက်နဲ့မသိချင်အောင်ဆောင်းနေကိုတငယ်ချင်းနေနဲ့ပဲတိုင်ပင်ဘာလုံးတင်းတလိုက်အတိငြိမ်ဆုံးနေကိုဘောမှာတစ္ဆာမရှိတော့ဘူးဆိုတဲ့သူတယောက်ကိုဒီအတိုင်းအသာလေးညှော်ပြီးတော့ထားရသွားစူးစူးပူပူလုပ်လိုက်လို့ရှိရင်သူ့အဖြစ်ကကိုအပြစ်ဖြစ်သွားတယ်ဘဝင်တာကိုအမှားမဖြစ်စေနဲ့လို့ပြောမှုထားတယ်။ဆူညာဆူညာလုံတတ်တဲ့သူတယောက်တည်းအနာရှိတယ်။ကိုတန်ရောစင်ရှိတဲ့သူတွေကိုထွက်ပြေးသွားစေတယ်လို့မျိုးဖြစ်တတ်တယ်။နောက်ပြဿနာကြီးကိုနည်းနည်းချင်းဆိုင်ထည့်ပြောပြီးတော့နေဟာဘလို့လူမျိုးနေဟာဘလို့အဆင်အတန်းပဲစသည်ဖြင့်အဲ့ဒီစကလုံးလေးနဲ့တုံပြီးတော့ပြဿနာကိုမဖြေရှင်းနဲ့ပူဆိုးသွားတတ်တယ်။အဲ့တော့ပြဿနာကြီးကကြီးလေပိုတိတ်လေပိုပြီးကြီးလေပိုပြီးတိတ်လေညံသုံးပါပြီးတော့တိတိငိငိနေပါညံမသုံးတဲ့လူတိုင်းမှာဒေါသရှိတာပေါ့ဘုန်းကြီးမှာဘုန်းကြီးမှာလည်းပဲဒေါသဆိုတာရှိသေးလားပဲပရိသတ်တို့မှာလည်းဒေါသရှိတယ်ဒါပေမဲ့ပညာရှိကဒေါသထိန်းထားတယ်အဲ့ဒေါသအပြင်းမထွက်အောင်တိတိငိငိပဲနေနိုင်ရတယ်အင်းတွေမပြတ်နေနိုင်ရတယ်လောကကြီးမှာဖြည့်ချင်းစရာပြဿနာတွေအများကြီးကြံသေးတယ်တခါဖြစ်လိုက်တခါဒေါသထွက်လိုက်တခါဖြစ်လိုက်တခါဒေါသထွက်လိုက်အမြဲတမ်းခုပုံရိပ်ကြီးကဒေါသပုံရိပ်ကြီးပဲမြင်းနေကြမှာအဲ့တော့တည်တည်ငြိမ်ငြိမ်လေးနဲ့ပြဿနာဖြစ်ရှင်ပါအေးအေးဆေးဆေးလေးပြဿနာဖြစ်ရှင်ပါအိမ်ထဲမှာပဲဖြစ်ဖြစ်ကိုယ်အတိုင်းဝဲမှာပဲဖြစ်ဖြစ်ဆူညာဆူညာပူညာပူညာမလုပ်ပါနဲ့အဲ့ဆူညာဆူညာပူညာပူညာကသူ့မားရင်တော့ကိုယ်အမားတွေဖြစ်သွားတတ်တယ်ကိုယ်ပဲအဖြစ်တွေပိုတင်လာကြလိမ့်မယ်အဲ့တော့တည်တည်ငြိမ်ငြိမ်လေးပါအေးအေးကြံနေပါတရားနဲ့ရှင်ပြီးတော့နေပါကိုအေးကြံမှုကိုဘာနဲ့မှအဖြစ်စီမခံနဲ့ပို့တကယ်လို့ဆုံးပြစ်သွားချင်တဲ့သူတော်မှကိုမပေါက်ကွဲတဲ့အတွက်ကြောင့်မလို့ဆုံးပြစ်သွားလို့မရဖြစ်တတ်တယ်အဲ့တော့ကိုဒီဘဝရှိခရီးကိုပြဿနာအကြီးကြီးမကြုံခဲ့နဲ့ဆက်ပြီးတော့ရှောက်သွားနိုင်ပါလိမ့်မယ်လို့စူးစူးကိုမလုံချင်းအားဖြင့်ဘယ်လိုပြဿနာမျိုးကိုမဆိုတီတီငင်းငင်းလေးဘသူမှတော့မရိပ်မိလိုက်ပဲနဲ့တိတိငင်ငင်ကြော်ဖြတ်သွားနိုင်မယ်ကိုပဲအနိုင်ရတတ်ပါတယ်အဲ့တော့ကမ္ဘာသူကမ္ဘာသားအပေါင်းပြဿနာအပေါင်းကိုအေးချမ်းစွာဖြေရှင်းနိုင်ပြီးတော့နောက်ထပ်ပြဿနာတွေလည်းမကြုံရပဲနဲ့အေးချမ်းသောတိငင်သောဘဝတွေအတိအသိရချပါစေလို့ဆုတောင်းပေးပါတယ်အားလုံးကျေးဇူးချမ်းသာကြပါစေ